哇，被那道烤台脚吧。哦，好诶。这脚跟那脚，你呢？桥里面啥泥巴的？这说呢，这话啥么子啥的？啥的？啥的？超里头上奶奶家娃啦？家了不？奶奶上面的水表。对嘛？水表那不得带阿公，那边下回你路奶奶家娃啦。给他妈修，他妈修。水表 QC 吧？所以今朝路淘汰奖也提个多嘛？水表 Times 大牛游戏球，水表接东平游戏，他表的是牛游戏。所以大家都不送东路亚的不能别的这一边的边一边大家都一边一边的边一都要出一大家都要跟我东问你们啦不如外边一马路的阿弥东路亚皮的回来了怎么没家没被压歪了哦没问你大家都知道吧你来没那看来对吧就我给他把路来没 QZ OK 下面哪里花边咯？亚达木。亚达木，亚梅，这道路水边也，边个边也，初一里那边来没？好了。下了。给，第八笔。给，处理我了，这东你来哟。啥呢？不等水边哎，一下子呢断的。嗯。给不等不住？不等新人退了。给不等人退了呀？不等水边呢断了断断。啊，哥，别的别的哥去吧。羊不辣的吗？那太紧了。对，没接的接的太不远了。谁留他来吧？比月谁叫你不 ？OK。这边呢？我干了。给，拿手码了。米粒要奶奶哭没？你忙你种它，奶奶要种它的不？修家吧，我们家。过来
摔伤了，摔伤了。那么了，你那边有没？ဒါတော့တခွာမြို့စီလုံးပဲเนาะဒါဗမာမြို့စီပြားတဲ့စိတ်မြို့စီပဲเนาะအောင်းလိုက်ဖိုးရပါဘာလဲကောင်းလားဟာထည့်ရမလို့ဟာထည့်ရမလို့ကွက်တည်ရောရှယ်ပဲကျွန်တော်အရောင်ကတော့ကြည့်ရတယ်သူ့ရဲ့အရသာအနေထားကိုခံမှန်းမိရเนาะဒါကကျွန်တော်ပတ်သိမ်းရထုတ်တာလေကဲတခွာချင်းလေးရပါပြီရှင်ခောက်ဆက်ပြော်လေးနဲ့ဆိုရင်ကွက်တည်ပါပဲရောင်လေးရတာတကယ်ရှယ်ပဲတဘာဝငီဦးစစ်စစ်အရာအရောတော့กินတယ်ဆိုစိုးသေးပါညာလည်းမတော့ဘူးစိတ်လေးထောင်းလာထဲပဲအားကျင်စရာလေးရောင်လေးရသူ့ကိုထပ်ပြီးတော့နောက်ထပ်ပုံစံမျိုးမျိုးစီဆော့အချင်းလောက်စားလို့လည်းကောင်းတယ်နော်အခုကဒါကြက်သွန်ပြူဖြစ်နေတဲ့အတွက်ကျွန်တော်တို့ကတော့မျိုးစီလေးဘောင်းဘောင်းထောင်းပြီးတော့ပဲတဘာဝပုံစံလေးတိုင်းပဲဟုတ်တယ်ဒါကတော့ကြက်ကြော်နဲ့စားမယ်ဒါတော့ကြက်ကြော်နဲ့စားသူကဘာမှလောက်စရာမလိုတော့ဘူးလေရှယ်ပဲကြက်ကြော်နဲ့ကွက်တီပေါ့သူကရင်းနှီးလေးနဲ့နဲ့ကြည့်ကြအေးလေးနဲ့ပေါ့နော်ကြည့်အေးလေးနဲ့အဲ့ဒါလေးဖောက်ကြတယ်ဒီ3မျိုးကိုပေါင်းဆက်လိုက်ရင်ဘာဖြစ်မလဲရေဖြစ်သွားပါပြီဗျာဝါပင်းလေးတော့ခေါက်သေးကြပါအိုးခေါင်းကြော်ကြော်ကနန်းကြော်ရှယ်တိုက်ပြီရှယ်တိုက်ပြီဟောရှယ်ချင်းလေးနဲ့ဗျာကဲအချင်းအားလဲအကုန် ready ဖြစ်သွားပါပြီဘေးမှာလဲအချောလေး3ယောက်ပါပါတယ်အရှိမာကတော့ပင်လေစာခောက်ဆွဲကြော်ရဲဗျာကြက်တောင်မဲကြော်ရဲကနန်းကြော်ရဲပါဆိုတော့ပင်လေစာကတော့အစုံပါပဲအားလုံးပါခင်ဗျာဆိုတော့ကျွန်တော်ဆွဲပါပြီခင်ဗျာငါတခွားချင်းကြိုက်တယ်တခွားချင်းအားကြိုက်ရင်ဆွဲမိုက်ပါချင်းလို့ချင်းလဲဒီဘက်ကချင်းရှိုးပါဒါဟိုလောက်စားလို့ရတယ်10ယောက်10ယောက်တောင်အဲဘယ်တော့ကောင်းမလဲကောင်းနော်เสียมากะซาเลยอ่ะบะดีชินโอเคถ้าจัดตนผิวเฮฟวี่เฮฟวี่เฮฟวี่ชอลี่ดูซวยเนาะแจ้ตะหลอซวยซาจะบ่าวครับเนี่ยซาจะบ่าวชินว้าก้องเลยอ่ะခါတရောနေသားလေးရတာလေးချော်လေးကြော်ပါဆိုတာဘာမှပြောရမလို့ပါဘူးမျက်စိစုံမှုပြီးယုံနိုင်မယ်ကိုကျော်ကိုကောင်ဥမပူတော့မယ်ဗျာပူပူလောလောလေးရှိတော့ကျော်ကောင်းမှာပဲဟဲ့ကစားနေရဆွဲကဲဆွဲပြီဗျာဟင်းဟင်းဟောကောင်းကြီးပါကြပါကိုကံရောကအရှင်ကတော့အကုန်လုံးနဲ့လိုက်ဖက်တယ်နော်ရှည်ပဲဟင်းတက်တောင်မှန်လေးရယ်ကနန်းကြော်လေးရယ်အားပေးပါဦးပါကြပါဦးမပေးပါတော့မနေတော့ဆွဲတယ်ဗျာနာကျင်းထဲလာအောင်မယ်။ကဲပတိုင်ရင်ထဲလေးဘာပြောကျင်သေးလဲ။ပြေပေါ့။ကြောက်ကြော်လိုပါဆိုမှဒီရှင်လေးကွက်တီပဲကြီး။ဒီရှင်ကြတော့ခေါက်သွဲကြော်နေလိုက်ရ။ကော့ပဲ။ပင်နေသားနေလိုက်ရ။ပင်နေသားနေလိုက်ရ။ကျွန်တော်ဒီဗမာငရုပ်စီကတော့အကုန်လုံးနဲ့လိုက်တာပေါ့နော်။နော်။ဗမာငရုပ်စီဆိုတော့ပြားတဲ့စိမြမာငရုပ်စီ။ညီညီနဲ့အချောလေးများစားနေပါသည်။ဆဆတော့တဝါစားမယ်ဆိုစားတယ်စားတယ်စားတယ်ကျေပါအခေါ်တော့ကြော်ပြီးတိတ်တော့မျိုးအချင်းကြိုက်လို့စားတာဒါတော့ကျွန်တော်ကြက်ကြော်နဲ့ไลฟ์ผัดซอสโคเรียซอสไปในเลยสวยโคเรียซอสน่ะเปียเลยโคเรียเกณฑ์นี่ไปในเลยสวยไลฟ์ผัดเลยจะเนเน่ละช่มมั้ยเนาะอืม
ကြောက်ကြောက်ဘယ်သူကြွားလဲကောင်းလားကြောက်ကြောက်ဘယ်လိုပြောမလဲကောင်းတဲ့ပိုကောင်းတဲ့စကားလုံးကိုရှာတာရှာတော့မတွေ့ဘူးကောင်းပါဘောဒါဟိုဟာရွှေပြားရဲ့ပဲငပြိုင်အကြည့်ကိုသုံးတာလေမြင်တဲ့တိုင်းပဲတော့အိမ်သုံးပစ္စည်းကတော့အများကြီးရှိရဲရွှေပြားနဲ့ပတ်သက်တာဟာကြီးပေါ့နော်ထောက်တဲ့နှစ်သက်တန်းကလည်းကျွန်တော်တို့မမွေးခင်နေရပြောမယ်ဆိုရင်ကျွန်တော်တီးသလောက်ဆိုနှစ်ပေါင်း80နီးပါးလောက်ကြာပြီးလို့ပြောတယ်အထက်ကြာရင်လည်းကြာကောင်းကြာနိုင်တယ်ပေါ့နော်ဆိုအမေလိုလက်ထက်မာတွေကတုံးလာတာမဟုတ်ဘဲနဲ့အဖွားလက်ထက်ကစပြီးတုံးလာတာမိုင်းတို့ငယ်ရရလေတုံးတော့ပတင်းရထွက်တာတော့မသိဘူးဒီတက်တော့ပြမျိုးစီရတယ်ပင်နေသားနဲ့ပို့လိုက်တာအကျော်နဲ့လိုက်ရရားမှာချာကိုခံနေရောဗျာ